อาลูตาลิซอบาอาจารย์อุรคายซีซั่นกานี่ครูซูบารีดีซีซั่นโกนรินซราตะดอนฐานากานี่ตอนซาปินิซอบาอาจารย์เมเรนอเข็งบารคายมาไตปุ้ยกาลาตอนเมลောက်ปยาซีลารีนี่อะลุง2005ลุงชีซออะเทมานราตงซีคไนลุงโกราเตซาวบรีซีไนตินเรโลรคายปรีนี่อสุราพุยตะเยซาดารีราวนกรีกาโปรบารีရခိုင်တက်တော်အေကိုကိုဘေးကခွေစီနဲ့ပဲတဲ့ပြီကေလာရှိနာဆကကောင်စီကကဲလဲစော်တီရှိခဆော်ကိုအယွန်ကထုတ်ပြန်ခါရရအတိုင်းကိုဘေးကခွေထင်းရှုံရီနဲ့ပဲတဲ့ပြီကေဇာအဖွေစီနဲ့မစူပူပေါင်းဆောက်ရော်လာဖို့လို့အေပရခွန်ရသူကပရဆူလိုက်ပါရရခိုင်ပရီနီမဲအောင်မလို့နေမှာအဆူရာကဆူလာစနိုင်နဲ့လေဆိုင်မီဖရန်ဖူပြီနေစော်မှာလေဆိုင်တဲ့အလုံးလောင်းမရာရှိရတော့ဒေသခဲ့ပရီသူတီအခါခိနဲ့ကုံဒီနေကြရရလို့ပရပါရရခိုင်မှာတိုက်ပွဲကလာတော်မင်းလောင်ပြစီလာရီနေအလုံး2005လုံးရှိစော်အထိမှာနရာသုံးစီခနိုင်လုံးကိုရာတိဆောက်ပရိစီနိုင်တင်ရီလို့ရခိုင်ပရိနေအစိုးရအဖွဲ့ဤတယင်ဇာတာရီရာဝင်ဂရီကပရပါရီမင်းလောင်လာရီနေဒီထက်က NLD အစိုးရလာထက်ကနေအလုံး40နဲ့အခုလာရှိအစိုးရကနေအလုံး390ခနိုင်လုံးကိုဆောက်လုပ်ပိတ်ထားရီလို့သိရပါတယ်ရခိုင်ပရိနေအစိုးရအဖွဲ့ကတယင်ဇာတာရီရာဝင်ကြီးဦးသန်ထွန်းကအခုအစိုးရလာထမှာလက်ကကြည်ရနဲ့ဖဘရိုကြည်ရနှရာကိုရာနေရင်တိဆောက်လုပ်ပိထဆော်ရှိတယ်လို့ပြောပါရယ်ရခိုင်မှာနှစ်နိုင်တာကာလာတောင်းဖရိုက်ပွားခရီတိုက်ပွဲတော်မှာမိန်လောင်ဆုံရှုံခရီနေတိကရယ်ကြောက်တော်ဘူးတိတောင်ရသေးတောင်မွန်ဘရာမရဦးပုံနာကျွန်းအန်ကြောက်ဖူနဲ့ရှော့ပင်နေပလာဝါမြို့နယ်အပါပေါင်းရွာပေါင်း၄၀ရှိုင်းဘာရိုဖရိုက်ပါရယ်မင်းလောင်ပြစီဆုံရှုံလာတဲ့အထက်မှာမင်းတိုက်ခင်ရဆိုအများဆုံးဖိုက်ပြီးကေလာနာခရစ်ကြီးဂျာရာပေါက်ပြီးကေမင်းလောင်လာဆိုလေရှိတယ်လို့ဒေသခံတီကပြောပါရယ်ရောင်းအထက်မှာတောက်တော်မျိုးနေကတောင်းမကျေရနဲ့ဖရပောင်းကျေရတီကရယ်တိုက်ပွဲအတွက်မှာမင်းတိုက်ခင်ရလို့နေရင်တိမင်းလောင်ဆုံရှုံလာဆိုဖိုက်တယ်လို့ကျေရသားတီကပြောပါရယ်ဟိုဖြည့်ရတာကတော့အေးလုံးမရှိတော့ဘူးအစိုးရကပြီးတယ်လို့ပဲပြောတာပေါ့သူတို့ကတော့တနေ့လေးလုတ်ပြမလို့တော့ပြောတာပဲပြောတော့ပြောတာပဲအခုတော့ကအကြီးရှိတော့ဘာမှတလုံးလေးမရောက်သေးပါဘူးအလုတ်ကတော့ပြားတော့ပြားထားတယ်ဒီဘာမှအကောင့်သေးတော့မပေါ်သေးပါဘူးအခုဆလုတ်ပိတ်ထားတဲ့နေဒီဆိုအယောင်ကနေတိုင်းခရယ်ကိုနေရင်အင်တိပိုင်အဆမပရိကလေးအခုပိုင်ဆလုတ်ပိတ်ထားတဲ့အတော့ဝင်းသားရီလို့လက်ကကြည့်ရကဥမောင်သိန်းလာကပြောပါရယ်မင်းလောင်ပြစီလာရဲ့အင်တီကိုပြန်လို့တိဆောက်ပြီးဖို့ဆိုဆိုကအဓိကသဲမဲရှာတီနဲ့အညီလုံခုံရဲ့အဆောင်ပြေပြီးကမှိုင်းရှောင်းလာမုံရှိနေဖို့လွယ်တယ်လို့ရခိုင်ပြည်နယ်အစိုးရအဖွဲ့သယံဇတိရဝင်ကြီးဦးသန်ထွန်းကပြောပါရယ်။လက်ရှိမှာနေအင်တီပြန်လို့တိဆောက်ပြီးဖို့အတွက်ငွေကြေးထုတ်ယူသုံးဆွေးမှုအကဲသက်တီဂရောင်းအခုပိုင်နှောင်းနှင်းကဲကရနီယာဆိုဖိုက်တယ်လို့လည်းဦးသန်ထွန်းကထေးသွန်းပြောဆိုလာပါရယ်။ကျွန်တော်နောင်ခိုင်အောင်ပါ။ရခိုင်တက်တော်အေအေကိုကိုပြေးကခွေစီနဲ့ပဲတဲ့ပြီးကလာရှိနာဆကကောင်စီကကဲလဲစော်တီရှိစော်ကိုအယွန်ကထုတ်ပြန်ခါရရတိုင်းကိုပြေးကခွေထင်းချိုရီနဲ့ပဲတဲ့ပြီးကဇာအဖွေစီနဲ့မစိုးပူပေါင်းဆောက်ရော်လာဖို့လို့အေအေပရခွန်ရသူကပရဆိုလိုက်ပါရီဒီကိုပြေးယောဂကခွေထင်းချိုကုသရေးနဲ့ပတ်သက်ပြီးတော့ဟိုဘယ်အဖွေစီနဲ့မစိုးကျွန်တော်တို့ဒီဟိုပူပေါင်းဆောင်ရွက်သွားမယ်ဆိုတာကတော့အရင်တုန်းကတည်းကလည်းကျွန်တော်တို့ဘက်ကထုတ်ပြန်ထားတာရှိတယ်ဗျဒီတိုင်းပါပဲကျွန်တော်တို့ကအခုလည်းပဲကိုဗစ်ယောဂါကာကွယ်ထိန်းချုပ်ကုသရေးနောက်ဒီကိုဗစ်ကာကွယ်ဆေးထိုးနိုင်ရေးကိစ္စတွေနဲ့ပတ်သက်ပြီးတော့ဘယ်အဖွဲ့အစည်းနဲ့မဆိုကျွန်တော်တို့ဆက်လက်ပြီးတော့ပူပေါင်းဆောင်ရွက်သွားမှာဖြစ်တယ်ဗျရခိုင်ပြည်နယ်စီမံအုပ်ချုပ်ရေးကောင်စီပရခွန်ရာပြည်နယ်ဥပဒေချုပ်ဦးလာတင်ကရခိုင်တပ်တော်အေအေကိုကိုဗစ်ကာကွယ်စီတီထိုးပြီးလာဖို့ဖိုက်တယ်လို့ BBC မြန်မာပိုင်းကိုထုတ်ဖော်ပြောဆိုပြီးရတော့ကိုဘေးကကွေစီထိုးနေခရနဲ့ပတ်သက်လို့ EA ဖော်ကလေထုတ်ပြန်ရှယ်တစ်စောင်ကိုထုတ်ပြန်ခါပါရီ။ရောင်းထုတ်ပြန်ရှယ်အထက်မှာရခိုင်တက်တော် EA အနေနဲ့မီမီရိုတာအမရပေသူအတော်ကိုအဓိကဦးစားပေးဆိုင်စာထားရပိုင်တခါတဖော်မှာလေစိုင်းမီရီကိုဘေး19ကကွေစီကိုထိုးသားရလူတီထိုးနိုင်ဖို့အခရရရှိစရာနေလန်တီကိုလေရှာဖွေနေရလို့ပါရှိပါရီ။နာဆကကထောက်ပဲရကိုဘေးကကွေစီအရေတော်လေတောင်ကိုရရှိရဆိုကေမြို့နေခရခုဖရက်တီမွန်ဘရာကျောက်တော်မရာဦးပူတီတောင်ရသေးတောင်နဲ့မောင်တော်မျိုးတို့ကိုဦးစားပေးထိုးနဲ့ပီလော့ဖို့လို့ဆိုပါရီဒီကိစ္စနဲ့ပတ်သက်လို့မြန်မာနိုင်ငံရေးလေးလာတုံးသက်သူဦးမောင်မောင်ဆိုကလေဒီအချိန်ဆိုလူတိုင်းကိုဗစ်ကာကွယ်ဆေးထိုးဖို့လိုအပ်တဲ့အချိန်ဖရက်တီတော့အခုပိုင်စီထိုးမှာရာကုဆယ်မုံနှုတ်ဒီတနေရာနဲ့တနေရာမပဲနှင်းဖို့ဆိုဖရက်တီလို့ဆိုပါရီကိုဗစ်ကိစ္စပူပေါင်းဆောင်ရတာတော့ကျွန်တော်ဤလိုတိုင်းနဲ့ပါဆိုရဆိုတော့EU ဒီသင်ယူထားတဲ့နေပြည်တော်မှာရှိတဲ့လူတို့ရော EU နဲ့ပတ်သက်တဲ့
တပတ်ဝင်နေတော့ကဒီနေနေဒီမှာရှိနေတဲ့အချိန်မှာသူတို့ကိုဗစ်ကာကောဈေးမထိုးဆိုလို့ရှိရင်ဒီရော့ကူးဆက်နိုင်ငံပြန်လွှားနိုင်ငံရှိတဲ့အခါကြမလို့ဟိုဒီဟာကိုထိုးဖို့ဆိုဖြစ်လာတော့ဒီချိန်မှာတော့လူတိုင်းကာဝယ်ဈေးထိုးလိုအပ်တယ်ဆိုရက်ရှိတော့အောင်လည်းပြည်ပြဿနာကိုကျင်းလူတိုင်းကာဝယ်ဈေးထိုးထားမှလာရင်ကူးဆက်မှုနှုန်းကတနည်းတနည်းအောင်မပြတ်မှာဆိုတဲ့ချက်ကိုအဲ့ဒီရှုထောင့်မှာပဲရှိတာအကောင်းဆုံးမှာပဲဆန်နဲ့ရှုထောင့်နေရကျင်းတော့ရှုထွေးကုန်လိမ့်မယ်ဒီမှာဥခိုင်ဒုက္ခကလေးလက်ရှိငငယ်ရေးအခရေနေရာစီတနာနဲ့ရီရီချက်ကိုမကွေပြနိုင်ရင်အနေထားဖိတ်တဲ့တော့စေရီလွန်ခရိုရဲ့ဆိုင်ရာကိစ္စရက်တီကိုအလီအင်းနဲ့ထားပြီးတတိထသုံးသက်ရှောင်းရှင်ပြီးတော့ကေဆဲလက်လုံဆောင်လောက်ဖို့လို့ပြောဆိုထားပါရယ်ရခိုင်ပြည်နယ်မြောင်မြို့နယ်မှာအစိုးရကဆူလာစနိုင်နဲ့လေရဲဆိုင်မီဖရင်ဖူးပြီးနေစောမှာလေရဲဆိုင်တဲ့အလုံးလောက်မရာရှိရရတော့ဒေသခံပြည်သူဒီအခါခေတီနဲ့ကုံဒီနေကြရလို့ပြောပါရယ်မန်အောင်မိုးနေစောကျွတ်တဲ့ထားမှာတည်တန်းတည်ရှိနေရင်မိုးနေတခု private အတော်မဟာတအားလိုက်ကနေရှယ်ဆိုင်မီဖရဘောအခါခေရှိနေရအတော်နီယောင်ဂရိဆွဲအောင်သုံးဆိုလာစာရုံကနေရှယ်ဆိုင်မီပြွေထားရမျိုးတမျိုး private ဒီဆိုလာစာရုံကိုကိုရီးယားကုမ္ပဏီတခု private Posco Daewoo ကုမ္ပဏီကလူတန်းခါစော private ပြီးကေ2019ခုနှစ်ဒီဇင်ဘာလစေကိုရနင်ကနိုင်ငံတော်အတိုင်ပေါ်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ကိုတိုင်းတာရောက်ဖွန်လိုက်ခါစော်ဖိုက်ပါရီလာရှိမှာတော့ကရှယ်ဆိုင်မီနစီလင်းနာရီအလွန်လောင်းမရရှိရတော့ဒီဇင်မီဇာဂရီနှလုံးထဲမှာပြေဝင်နေရလို့လေတီရပါရီစာပစ္စည်းအရှိုးရှိုးယုံပြစီလာရီအတော့ခရော့စီရခိုင်တို့ထီရာပိတ်နိုင်ရလို့မန်အောင်မှုနဲ့ရှယ်ဆိုင်အင်ဂျင်နီယာဦးမောစောစောလောင်းကနေရီစရာသတော်ဌာနကိုပြောပါရီပထမပြတ်သွားတာဟောလောက်၅လလောက်ပြတ်သွားတာပြတ်သွားပြီးတော့အဲကိုရီးယားတွေကလာပြင်ပြီးတဲ့နောက်ပိုင်းမှာတော့ပြန်တော့ကောင်းသွားတာပေါ့လေကောင်းတယ်ဆိုပေမဲ့လည်းဟိုအရင်လိုတော့မကောင်းတော့ဘူးပေါ့အပြည့်ကမတုံးနိုင်တော့ဘူးအရင်တော့ဆိုရင်ကျွန်တော်တို့က320ကီလိုဝတ်အထိပေးနိုင်တယ်အခုကတော့ကျွန်တော်တို့250အထိတောင်းတကယ်တမ်းကျတော့မရတော့200ကျော်ကျော်လောက်ပဲရတော့လေကီလိုဝတ်လေရော့ဆိုလာစားရုံကနေမဲအောင်မိုထရဲကော၅ခုအပေါင်းဝဆိုလာစားရုံတည်ရှိရေခေါုံမော်ကြီရော်နဲ့ကုံတဲ့ကြီရော်တို့ကိုဖရန်ပရူပီနီစော်လေးဖိုက်ပါရီအခုလာရှိမှာတော့ကေဒီစီမီဇာကနေမြို့ထားရကော်တီအပောင်းဝကြီရော်လေးတို့ကိုညစက်ဘာသား9နာရီခွဲကနေညစ်စစ်တနာရီတိတစ်ခေါက်မူတဘာသား9နာရီကနေမူတဘာ9နာရီတိတစ်ခေါက်တရားကို2ခေါက်ပြည့်ဝနေရလေတီရပါရီလာရှိမှာမြို့နေအတောင်ကိုဘီဖိုက်ပေါ်မူနီရှိနေရတော့အောက်ဆီဂျင်ရှူရာရီလူနာတီစော်လေရှဲဆိုင်မီမရှိကေအခါခဲကရုံရာရီလိုမေခါကရုဏာလူမှုရှော်တဲ့ရီအဖွေကပရောပါရီမဲအောင်မှာအခုပါရှဲဆိုင်မီနစီလေးနာရီမတုံဆွေးနိုင်ရဲအတော့ကိုဗစ်ကာလမှာအွန်လိုင်းကနေပညာတောင်းကနေကြောင်းတာဒီအနေနဲ့လေအခါခဲဖိုင်းနေပါဖုန်းကွယ်ဗီဒါဆိုင်ဒီကအစားစီဘောရီအစော်မပရေဖိုင်းနေရရီလိုလေဆိုပါရီဒီမဲအောင်လို့နေမှာရှဲဆိုင်မီနစီလေးနာရီရာရှိရီအတော့မဟာဒဲအလိုင်းကနေဖိုက်ဖိုက်ကက်စတာဘိုက်တာစာရုံကရီဒီတီဆောက်လို့ဖိုက်ဖိုက်ရှယ်ဆိုင်မီရာရှိရီကိုတာဆိုင်ရာဝယ်ဂရိဌာနအပောင်းဝအစူရအနေနဲ့အယုံဆုံးအကောင့်တွေပေါ်ဆောင်ရောပြီးတော့ရီလိုလေးဒေတာခင်တီကပရော့ဆိုပါရီအကျွမ်းတင်တာကြော်စောပါရခိုင်မှာပထမဆုံးဖိုက်လာဖို့နိုင်ငံတကာအစွမ်းမီရခဘူရာဗုဒ္ဓတာကတူတခုကိုစိုက်တွေ့မှုမှတည်ဆောက်ဖို့စီစဉ်နေခဲ့ပါရီယောအဆောင်မီတာကတော့ကိုစိုက်တွေ့မလို့ဆယ်ရရရဲကောမှာရှိရီစူပောင်းယုံရှိကမြေကောမှာတေဆောက်လာဖို့ဖရိုက်တေလို့သိရပါရီဒီတာကတော့ကိုမရာဥစရာတော့ဘဲဒေတာဝါယာမီတာကဥဆောင်ပြီးကလာဖို့ပွန်လောရာတီကစာပြီးတေဆောက်လာဖို့ဖရိုက်တေလို့မရာဥစရာတော့တဲမောင်းဝင်ဆောင်အပွေကကိုတင်ကြီးဦးကပြောပါရီနိုင်ငံတကာမှာရှိရီပါမောက်ခရခိုင်စရာတော့ဒီအာကိုယူပြီးကမရာဥစရာတော့ကဥဆောင်မှုနဲ့တတူဒီရခိုင်ပြည်မှာပထမဆုံးဗုဒ္ဓတက္ကသိုလ်တခုပေါ်ပေါက်ရတော့ဆောင်ရွန်နီစော်ဖရိုက်တေးလို့လေကိုတိန်ကြီးဦးကပြောပါရယ်အခုတည်ဆောက်ဖို့စီစဉ်ထားရတက္ကသိုလ်ပုံစံနဲ့ပယ်တဲ့လို့အသေးစိတ်ကိုမတိရသိကြလေတက္ကသိုလ်ကျောင်းဝန်းထင်းမှာတရနာတရဟောတရစခန်တီဖွန်လိုက်နိုင်ဖို့တော့မရာဥဓမ္မစင်တာတခုကိုလေထေသွန်တည်ဆောက်လာဖို့ဖရိုက်တေးလို့ကိုတိန်ကြီးဦးကပြောပါရယ်ရခိုင်မှာဗုဒ္ဓတော်ရွညွဲ့တဲ့နေရာတွန်ကရရိစာတွန်တိုင်းရာရှိရတော့အခုပိုင်နိုင်ငံတကာအစွမ်းမီဗုဒ္ဓတက္ကသိုလ်တခုပေါ်ထွက်လာဖို့ဆိုကေကကောင်ဝင်းမရောက်ကောင်နဲ့နောက်ထပ်ပညာသွန်ယူလိုတွေညင်တော်သွန်ခါတော်တရတော်အခွန်ရီတီအများကြီးရှိလာဖို့ဖိုက်တယ်လို့ဇိုက်တွေမျိုးမှရှိရီဒေမာစရိယာတက္ကသိုလ်ကစာချဆရာတော်အရှင်သာသနာလွန်ကာရာကမင်္ဂလာခါပါရီတက္ကသိုလ်တည်ဆောက်ဖို့လိုအဲနီရီမေနီယာကိုရခိုင်ပြည်နယ်အစိုးရကစတော်မာလာနစီရာနင်းကလူတန်းခါဆော်ဖိုက်ပါရီယောမေနီယာဆော်
นายดัตมาขณะขณะตรงอีกาที่เจวันชีเรลุเลตีราบารีไซเบียลุงเอเดียโดไซเบียรีไซรานี่เป็นยาตอเดตคู่กูไซทวีมรูมาอลกาปูชาปีนีบารีรักให้เป็นไซทวีมรูมาไซเบียลุงเอเดียโดแต่บอกว่านี่จะไซเบียนารีโกเรเรบิเกไซเบียรีไซรานี่เป็นยาตอเดตคู่กูรักให้รวมที่เดต้าเพนบุรีพาวดิชเองกาไซทวีมรูเคนอกีเรโกมาชีเรมหามุนีบูดาวีฮาจาวได้มาพอเล่นสังกัดปูชาปีนีโซเล่เพเบอรีเจโนรัวในงานชาเพเดมาในเจเนมาตัววิโดปัญญาตัวเต็งเลยနိုင်ငံခြားသားတွေပါမှာတန်ပြီးတော့ကျွန်တော်တို့ဘာကြောက်အရှုံးပေါ်လဲဆိုတာပြန်ပြီးတော့ကျွန်တော်အဖြေရဖို့အတွက်ကျွန်တော်ပိုင်ရတယ်တန်ခဲ့တယ်ပြီးမှကျွန်တော်တဘောနဲ့နေပြီးတော့ကျွန်တော်တို့တန်လာတဲ့နေရာကိုပြန်ပြီးပေါ်ချရတယ်ကျွန်တော်တို့ရခိုင်မှာကြာရင်အဒီကဒီရာဒီဥဒု၃ပါးထဲမှာဆို6ရာဒီလောက်မှာပဲအသီးနဲ့စိတ်ကြရညားတယ်နေရာဒီဘိုက်ဆိုတိတ်မစိတ်ကြဘူးမိုးရာဒီဘိုက်ဆိုလုံးဝမစိတ်ကြဘူးဖြစ်နေဇဘာတခုရဲ့စိတ်နေတယ်ကျွန်တော်တို့ကကြာရင်ဒီမိုးရာဒီဘိုက်လဲဒီအသီးနဲ့ကိုဘာဖြစ်စိတ်လို့မရတာလဲမရရမယ်ရောက်ကိုရရမယ်ဆိုပြီးတော့ဒီတင်တဲ့ရွေးရှင်တဲ့ဒီလိုပဲပြရရင်လာရှိမှာတော့ကေယွန်ဆိုက်ပရီသွန်ထဲမှာဆိုက်ပီချော်စကန်တီနဲ့အနေနဲ့အရရကလူငွေသွန်ထဲသားစင်ကားရောက်ကိုသွန်ကားပူရှာပီနီဆိုဖရိုက်ဒေးလိုလေးဆိုပါရယ်ယွန်သွန်ထဲကနေရလာရီပညာရတီနဲ့ရခိုင်ဒေသမှာသဘဝနီဆိုက်ပရီဖန်ပူတူတော့အောင်ဆော်ဝော်လာဖို့လိုလေးဝီသီတော့မရိုနီဇီဒီဘွန်ဆိုက်ပီချော်စကန်ကသွန်ထဲသားကိုဦးစင်ဆိုကားပရော့ပါရယ်ဒီဆိုက်ပရီသွန်ထဲကကြတိတ်ဝင်စားတယ်ဆော်မနာလေးပါတယ်ဒီတော့ဒီကိုရီးယားအနေနဲ့မှာဒီ organization တွေကိုများသောဖန်ခိုးတိုးတက်လာကိုကျွန်တော်တို့ဒီ solution လို့ပါအခုတော့နေဆိုဒီဒီယာအတော့ဖတ်ပြီးကေတောင်တဲ့ကာလာကတော့ခါသုံးလားဖတ်ပါရယ် brick ရေဇွန်လားဆေရာနင်းကပထမအတော့ကိုသုံးကား brick ဆုံးခပဲလေးဖတ်ပါရယ်အခုတော့နေပြီးဆုံးလခကေတောင်တဲ့သာတိအနေနဲ့မိမိဒေသတိမှာ assembly cyber news net နဲ့စပြုတ်လာနိုင်ဖို့ဖတ်တယ်လို့လဲတောင်နေဆိုတာကိုတိုက်ကြော်ထေးကပရော့ပါရယ်ကျွန်တော်ရှော်မွန်စင်ပါဒီတဲ့အကျယ်ရုံးနရင်းစရာတော်ဌာနကတော်စားရီရခိုင်စီဇန်ဒီမှာပေါ်ပြီးဆုံးခါပါပြေစောင်းမြော်ဂရီရှုအားပြီးခါခဲ့တဲ့မိဖရီသူညီကောင်မောင်နှမတီအားလုံးကိုကျေးဇူးအများကြီးတော်ပါရီနောက်ပဲမှလေးပြန်လို့ဆုံတွေ့ခဲ့ပါမယ်